ကသုံးကပေးလို့ကွာလို့ရရင်မင်းကလေးကသုံးကပေးရင်ယောက်ျားလေးကိုကွာဝင်ပေးမှာယောက်ျားလေးဖောက်ပြန်တယ်အများကြီးမဖောက်ပြန်ဘူးလို့ပြောမလားအေးရှိတာပေါ့အဲ့ဒါဒါကြောင့်မို့တပည့်တော်ပြောမနောဝိညာဉ်ဆိုတာဖောက်ပြန်တယ်မပြောနဲ့ဘလူးမမသိပေမဲ့ကိုအသိဆုံးကိုလေးပြကိုလုံးမှုပဲအရေးကြီးတယ်ဒါပေမဲ့တပည့်တော်ဇနီးပေါ်မှာထားတဲ့ဥစ္စာတွေသူငယ်စဉ်ငယ်ကနုပြိုတဲ့ခန္ဓာကိုယ်နဲ့နုပြိုတဲ့စိတ်တွေတပည့်တော်ယုံကြည်အပ်တဲ့အတွက်ကြောင့်တပည့်တော်သူသူ့ရဲ့ယုံကြည်မှုအလဲသောသားလုပ်ပြီးနောက်တစ်ယောက်ကဘလောက်ချောပြီးရောဘလောက်လှနေပါသည်တရားအစိုးမရောတပည့်တော်ခံရတဲ့တစ္ဆာနဲ့ရောတပည့်တော်မဖောက်နိုင်ဘူးကျေးဇူးတင်ပါတယ်သူများပါရိတ်တာကိုတပည့်တော်ခံရတာ9ရက်ပါပဲဗျာကိုဘားကိုရိတ်တာတန်တရာတိတတိယနေတော့မယ်ဒါရုပါဗျာဒကာကြီးတော့ပြောတဲ့နမူနာကြီးဒကာတော်ပြောတဲ့ခံစားချက်ကြီးဒကာတော်ပြောတဲ့အမြင်နေရာဘုရားဗလာနှလုံးသားထွက်လာတယ်လို့ပြောရမှာဖြစ်တယ်လို့ဒကာတော်တိနေတဲ့အတွေ့အကြုံတွေဒကာတော်ယက်တိနေတဲ့ပတ်ဝန်းကျင်တွေဟာဒကာတော်ကိုအမြဲတမ်းနူးညံ့သိမ်မွေ့စေတဲ့အကြောင်းတရားတွေလို့ဥစဉ်မြင်ပါတယ်နှစ်ပါးသာကြားမှနေခဲ့ပြီးတော့ထက်မှလည်းအကိုရီမောင်နေအမရီရှိနေတော့အစ္စလမ်ဘာသာရဲ့အာဏာချက်ကိုတာမန်ဗုဒ္ဓဘာသာတွေတဲ့ဒကာတော်ကိုသိပါတယ်ဥစဉ်မြင်တာပေါ့ဒီဒါပေမဲ့ဒကာတော်မပြောသင့်လို့မပြောတိုက်လို့မပြောပြစ်လို့မပြောကျင်လို့မပြောရင်မပြောမယ်အဲ့ဒါတွေကိုမမေးပါနဲ့တော့ဖုံးဖုံးရယ်တပည့်တော်ဗုဒ္ဓဘာသာဖြစ်လာခြင်းရဲ့အခုတင်ပြနေတဲ့စကားလုံးတွေကအဲ့ဒီဘာသာတွေနဲ့ဆန့်ကျင်ပဲလို့ပြောရမှာဒီဒကာကြီးယဉ်ထဲမှာရှိမယ်လို့ထင်ပါတယ်အေးတူတယ်ဆိုရင်တော့ဒကာတော်ရဲ့ခံယူချက်ကဗုဒ္ဓဘာသာနှလုံးသားနဲ့ဗုဒ္ဓဘာသာအမြင်နဲ့သုံးသပ်ပြီးတော့ခံစားပြီးနေတယ်လို့ဥစဉ်မြင်မိပါတယ်အဲ့ဒီပုံပေါ်ဥစဉ်ပြောဖြစ်နိုင်တယ်ဘယ်လိုလဲမှန်ပါတယ်ဗျာကျတော့ပြောတဲ့အတိုင်းပါပဲတပည့်တော်ဆိုလိုတာကလည်းဒါပါပဲအဓိကတော့လူတွေဘယ်လိုပဲနေနေဘယ်လိုပဲချမ်းသာကြတာတကယ်တမ်းချမ်းသာတဲ့လူဒီမှာပြောပါတယ်တခုခုပြဿနာတက်လို့တိမ်ပေါင်းများစွာချမ်းချုံသွားလို့ရှိရင်အဲ့ရပေါ်မှာမအိပ်နိုင်ဘူးသူချမ်းသာတယ်ယာရုအာနာစီးစိမ်နေရှိတယ်အဲကြောင့်အဲ့ရပေါ်မှာမအိပ်ပြောတာလဲစိတ်မချမ်းသာလို့ပါဟုတ်တယ်ဘုရားရဲ့စကားစီရုပ်ကောစိတ်ကောချမ်းသာတဲ့တရားနိလန်းဖြစ်တယ်ဗျာဟုတ်ပါဘယ်လောက်ပဲဆင်းရဲဆင်းရဲဘာပဲဖြစ်ဖြစ်အဲ့ချမ်းသာမှုကိုတကယ်ချမ်းသာမှုတကယ်ချမ်းသာမှုဒီအောင်မြင်ကြော်ကြားချမ်းသာတဲ့အချိန်မှာချမ်းသာတာမဟုတ်ပါဘူးဒုက္ခနဲ့ကြုံတဲ့အချိန်မှာနေနိုင်ခြင်းစီချမ်းသာတာပါဗျာဟိုနောက်ဆုံးတော့ဘလို့မနေဆက်တော့ကိုယ်ခန္ဓာကိုယ်ရဲ့ဝေဒနာနှိမ့်ဆက်မယ်ဗျာဝေဒနာနှိမ့်ဆက်တဲ့အခါကျဒီဝေဒနာပေါ်မှာချမ်းသာအောင်နေနိုင်တဲ့စိတ်ဒီဘုရားဘာသာတရားမှာပဲရှိပါတယ်ဗျာဘာမှမရှိပါဘူးဗျာအလွန်တန်ဖိုးရှိပြီးတော့ဒီကနေ့ကိုမျိုးလွင်နဲ့ပြောချင်တော့လဲအချိန်လေးရှိတယ်ဒါကြတော့နဲ့ပြန်မယ်အချိန်အင်းရနေဖုန်းနေခဏခဏဆက်နေတယ်နောက်ပြီးကြဒီကနေ့တကောင်နဲ့တိုင်ပင်ဆွေးနွေးရတဲ့အထက်မှာဦးစင်ကအစ္စလမ်ဘာသာကဗုဒ္ဓဘာသာကိုပြောင်းလာတဲ့လူပြောက်ရဲ့အတ္တိတရားဆိုရတဲ့တကောင်တော့မှဓမ္မတရားအပြင်ဘဝတရားတွေမြန်မာနိုင်ငံစီးပွားရေးကိုဒီကနေ့တက်လာတဲ့အစိုးရတွေဘယ်အစိုးရမဆိုဒါသူတို့မှတော့ဥပဒေတော့ရှိပြီးသားပါကိုပြည်တွင်းကထုတ်လုပ်မှုတွေကိုတော့အခွန်ကိုတင့်တယောင်ယူပြီးတော့နိုင်ငံညာတင်သွင်းအခွန်တွေတိုးမြင့်ယူရတာကိုပြည်တွင်းတွေကိုကြီးပွားပြီးတော့နိုင်ငံညာဥစ္စာတွေကိုကြောက်တိုးမြင့်ကောင်းလိုက်ခြင်းအဖြစ်ကိုနိုင်ငံမှာပို့ပြီးတော့ develop တိုးပြီးတော့ထုတ်လုပ်နိုင်အောင်ဒီလိုပဲချင်းငွေဆိုတာဟာသူတို့ရဲ့အတိုးကိုအဓိကကြည့်နေပြည်သူမတိုးတက်ဘူးအမှန်ဆင်းရဲသားပြည်သူကိုတကယ်ပေးပြီးတကယ်တိုးတက်တဲ့ပြည်သူတွေရဲ့ငွေကတစ်ခါပြန်ပြီးဟိုဘက်လှည့်တိုင်းပြည်လည်းတိုးတက်ဒီချင်းငွေလည်းတန်ဖိုးရှိတယ်ဒါပေမဲ့ခက်တာမြန်မာနိုင်ငံမှာချင်းငွေပြီးလို့မြန်မာနိုင်ငံမှာတောင်မူလေသမားတွေရှိတော့လေထဲမှာဆုံးရထဲမှာဆုံးကြက်တိုက်လို့ဆုံးဖဲရိုက်လို့ဆုံးအဲ့လိုဆုံးကုန်တာဟိုဟိုနာမျိုးဘူးမှာဆုံးအဲဘယ်လိုဘာလို့မျိုးသားမှာဆုံးမိုးမကောင်းတာနဲ့အကုန်ဆုံးပါတယ်ဆိုပြီးနိုင်ငံတော်ပြန်မဆက်တော့လေတိုက်ပြည်မှာလေခုနလိုဒါကတော့ပြောတဲ့ချင်းငွေနဲ့တိုးတက်အောင်လုပ်တယ်ဆိုတဲ့စီဝါရေးလုပ်ငန်းတွေမတိုးတက်လာတာလည်းရှိသလိုလူတွေရဲ့ဇာတိကပါဆက်ချီးပြီဆိုတဲ့ပြန်မပေးချင်ဘူးဆိုတဲ့စိတ်တက်တွေမြန်မာတိုင်းငံလုံးမှာရှိနေတယ်။ဒါဥစဉ်တည်ကြအောင်နော်။မှန်ပါဗျာ။ဆိုတော့နိုင်ငံတော်အနေနဲ့လည်းခုနလိုပေါ့အရက်တွေမှာအခွန်တွေတအားကောက်ထားတဲ့နယ်ဆိုတာတိုင်းပြည်ရက်တော့နင်းအောင်လို့စလိတ်တွေမှာအခွန်တွေအများကြီးကောက်တဲ့ဆိုတာတိုင်းပြည်စလိတ်တော့နင်းအောင်အခုတော့မဟုတ်တော့ဘူးတိုင်းပြည်ထဲမှာလည်းရက်ဆိုင်တွေထောင်လိုက်ရက်ချက်စိုးတွေထောင်လိုက်စလိတ်ထောင်လိုက်ပြီးတော့ပြည်တွင်းနာမည်ခံပြီးတော့ဈေးနှုန်းတက်တက်တာတာနဲ့ပြည်သူကိုဖျက်လို့ရအောင်ဒီလိုစိတ်ယုံနေကိုလူမျိုးကိုဘာသာကိုတာနာတတ်တာဒီဒီလိုပဲတရုတ်ပြည်လဲဘိန်းစစ်ပွဲနဲ့ဆုံးရှုံးခဲ့ဘူးလေအဲဦးတို့တိုင်းပြည်ဒါမျိုးမဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့နိုင်ငံကောင်းဆောင်တွေလဲမြင်းနဲ့တယ်ဒါကြတော့ကိုတိုင်း
SME ဝင်ရောက်ပြီးတော့ဆွေးနွေးခွင့်လုပ်တာဆိုတာလေတကားတော့တကယ်ကိုဘုရားဘာသာနှလုံးသားနဲ့နှမ်းကြည့်တော့ဒီကောင်ပါနေလို့မွတ်စလင်နဲ့တူရဲ့လို့အပြောအမြင်ရှိတော်လဲတကယ်ကိုဟိုမဖြစ်ဖြစ်အောင်တကားတော့စေနာနဲ့တကားတော့နှလုံးသားကတေချာပြောကြားပြီးတော့သူတို့ပြောတဲ့အခါမှာသူတို့မခံနိုင်တာနောက်သားတကားတော့ရင်ပတ်ထရဆန္ဒအများကြီးသွားပါလေဦးစင်အခုလို့တွေ့ဆုံနေတာဒီကနေ့ပြန်လဲပြန်ရတော့မှာဖြစ်တယ်အချိန်အားလဲ9နာရီ38တောင်ရှိပြီဆိုတော့ဦးစင်ကဟိုဘက်ကိုအဝေးပြန်ရမှာဖြစ်တယ်ဒါကြောင့်လဲဦးစင်လိုက်ပို့မှာပို့ပါတော့ဗျာဟုတ်ပါဘူးဟုတ်ရှိရပြန်ပြီးတော့ဟုတ်ရှိပြီမဲ့လဲဦးစင်နဲ့စကားပြောလိုက်ပို့မှာလို့ပါဟုတ်ပါဘူးဘုန်းတပတ်ပတ်မယ်အေးဟုတ်ပြီကဲအဲ့ဆိုနောက်တစ်ခေါက်မှာပဲဟုတ်ပါတပြီတော့အချိန်ပေးပါဦးအေးတွေ့လဲတွေ့ချင်ပါသေးတယ်အမျိုးသမီးနဲ့လဲတွေ့ချင်ပါသေးတယ်ဟာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအတွက်တော့လကောင်းတန်သာပြည်သူတွေအတွက်တော့ကောင်းဘာသာမချားလူမျိုးမချားအားလုံးသောလူသားအားလုံးတို့နှလုံးသားတွေကကိုမျိုးလွင်ချစ်တဲ့ဘာသာအနစ်ဟာဗုဒ္ဓဘာသာလို့မပြောပါနဲ့တစ္ဆာနောက်ကိုလိုက်တဲ့ဆိုင်းစီယာဆန်းလွင်မွတ်စလင်ကဗုဒ္ဓဘာသာပြောင်းလာတဲ့သူရဲ့စကားနဲ့ပြောရင်တစ္ဆာလမ်းပေါ်လျှောက်တဲ့ဓမ္မလမ်းပေါ်လျှောက်တဲ့တစ္ဆာညံဝင်သဒ္ဒနာတွေပါတကယ်ကိုကျေးဇူးလဲတင်ပါတယ်ဘာပဲပြောပြောတခါတော့ရဲ့နှလုံးသားနဲ့ကတော့ကြိုးစားပြီးတော့ဖြေကြသွားတော့ဘုရားကိုယ်တာနာဆောက်ရှော်ရုပ်ဖွဲ့လဲအထူးကျေးဇူးတင်ပါတယ်နောက်ဆုံးအနေနဲ့ဒါကတော့ဗာပြောခြင်းသေးတယ်ပြီးတော့ကတော့ငါပြောပါဘူးပြီးတော့မြန်မာနိုင်ငံကြီးနဲ့ဘုရားဘာသာဝင်တဲ့ပုဂ္ဂိုလ်တွေအားလုံးဒီမျိုးဘာသာသာသနာနဲ့တိုင်းပြည်ကိုချစ်ပြီးတော့စီစီလုံးလုံးနဲ့တိုင်းပြည်တိုးတက်ဖို့ဘာသာတိုးတက်ဖို့တက်ဖို့တိတက်လောက်ညံနဲ့ကြိုးစားအထုတ်ပါလို့ဆရာတော်ဖျားကြီးလည်းမိတ်ထားပါတယ်။နှုံနေလိုက်လဲပင်းကျွတ်နေကျွန်တော်နိုင်ငံကြီးကကျွတ်နေပါတယ်။ခုရေးတွန်းပေးကြပါ။လေးလုံးရေးမတွန်းနိုင်ဘူးလား။ပြိုင်သူတွန်းနေပေးပါတယ်။ထောင်နေတောင်းနေတိတ်နေမဟုတ်ပါဘူး။တတ်နိုင်သလောက်လေးဝိုင်းထဲတာနဲ့တစ်ခုကပြီးမြောက်ပါတယ်။နောက်တစ်ခုပေါ်ရင်လည်းဝိုင်းပြီးတော့စုပေါင်းလုပ်မယ်ဆိုရင်အောင်မြင်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့သာသနာနဲ့ကျွန်တော်နိုင်ငံကိုစုပေါင်းညီညွတ်ညွတ်ညွတ်နဲ့ဆရာတော်ဖျားကြီးနဲ့ပညာရှင်တွေရဲ့အဆုံးအမနဲ့လက်ခံချင်းသုံးပြီးတော့မှန်တာတွေကိုဆောင်မှားတာတွေကိုရှောင်ပြီးတော့တိုးတက်နိုင်အောင်ဝိုင်းဝန်းဆောင်ရပါလို့ဒီနေ့အမြစ်တာရက်ခံပြီးပြောကြလိုပါတယ်အလွန်လေးတန်ဖိုးရှိပါတယ်ဦးဇင်းတို့လည်းအခုမှ6မိနစ်ပဲရှိတော့ပြောပြခြင်း ਨੇ တခါတော့ကိုမျိုးလွင်အစ္စမိုင်ရဲ့စကားတွေကိုဦးဇင်းတို့ကြားနေရသလိုယနေ့ကစကားတွေဟာဘာနဲ့မှမလဲနိုင်လို့ပညာရှိစကားလို့ပြောရတော့အောင်ထက်မြက်တဲ့အတွေ့အခေါ်အမြင်နဲ့ကိုကိုတိုင်တစ်ဖက်ဆိုင်ဆိုပေမဲ့စင်ရတဲ့ပုံစံမဟုတ်တော့သူ့ရဲ့ဥပဒေကလည်းကြည်ရင်ကြည်ရင်ဥစဉ်တော်ရိုးသားပြောရင်ကြီးညိုပါတယ်။ဘာဖြစ်လို့လဲဆိုတော့စိတ်ဓာတ်မြင့်မြတ်တဲ့လူတယောက်ရဲ့အပြုံးကဥစဉ်တို့အစ္စလမ်တယောက်ကိုဘုရားဘာသာမြင်တဲ့အမုန်းမျက်လုံးနဲ့ကြည့်မဲ့ဆိုရင်တော့ယွံ့ကြတာအမှန်ပဲ။ဘာကြောင့်လဲဆိုတော့ကိုနှမကိုသားသမီးမြန်စော်ကားတော်မလားခေါ်တော်ကြီးလို့ခေါ်တာဝိုး။သူတို့ရဲ့မျက်လုံးတွေကကြည့်လိုက်ရင်အစအဆုံးမင်းကလေးဆိုလဲအဲ့လိုပေါ့ဘယ်နေရာမှမကြည့်ဘူး။ခေါ်တော်ကြီးနဲ့ကြည့်လိုက်တဲ့သူ့တို့ပဲဒီလိုအပြောခံရတဲ့လူတွေကြားထဲမှာနှလုံးသားမတူတော့ရင်အပြုံးများလည်းမတူတော့သလိုတခါတော့ဦးစင်းမြင်ရတဲ့နှလုံးသားအစ်စ်ကိုမြင်ရတာဟာတစ္ဆာနဲ့ရှင်နေညံလန်းမော်လျှောက်လူတယောက်ဆိုတဲ့စာရေးစရာဆန်းလွင်ရခိုင်လူမျိုးဖြစ်တော်လဲအစ္စလမ်ကဗုဒ္ဓဘာသာဖြစ်လာတယ်အခုနလိုပဲသူလည်းဘင်္ဂလီသွေးတွေနဲ့ပါခဲ့သလိုတခါတော့လည်းဘင်္ဂလီသွေးနဲ့ပဲနှောတာတခါတော့ကြဘလို့အစ္စလမ်လို့ပြောမလဲဘလူကလည်းမောရဲ့ပဋ္ဌာန်ရဲ့ရှမ်းရဲ့ပါတယ်။အော်ပဋ္ဌာန်။အော်ရှမ်းကမတင်မအင်းအဖေဘကပဋ္ဌာန်ပေါ့ဒီဘက်ကအင်္ဂလိပ်စစ်ကဟမ်ပဋ္ဌာန်ဆိုတာကတပည့်တို့အင်္ဂလိပ်စစ်တပ်မှာပါတဲ့ထောင်တော်မောင်းမောင်းနဲ့ဥစ္စာတွေဟုတ်ပြီအဲ့ဒါဘယ်တိုင်းပြည်ရလားအိန္ဒိယဘက်ကပဲလာတာပါ။အော်အိန္ဒိယနဲ့ပါကစ္စတန်ပေါ့ဒီကအော်အင်္ဂလိပ်စစ်ချာပဋ္ဌာန်လည်းအစ္စလာမ်ပဲ။ဟုတ်။အော်ကောင်းပြီကောင်းပြီဆိုတော့လေကလား60ရှမ်း30မြန်မာတက်တာမွန်လေးဝဆိုတော့မြန်မာတက်တာမွန်လေးဝကလား60ရှမ်း30အဲ့တော့ဦးစင်းတို့ကလည်းသိလိုက်ရင်ဘင်္ဂလီလိုပဲပြောချင်ကြတာများတယ်လို့ဒါဦးစင်းအနေနဲ့တော့ဒီကတော့ပြောပြတော့လေဟိုကလားထဲမှာလည်းဟိန္ဒူတွေပါကြတာဇလန်တွေကရောနေတော့ဒီလိုပဲဆိုစကားမူဒီကတော့ရဲ့ဥပဒေရုပ်ကိုကြည့်ရတဲ့အခါမှာလည်းဟုတ်တယ်ဟိုပဋ္ဌာန်ဆိုတဲ့ပဋ္ဌာန်မျိုးလိုပဲပြန်မြင်ရမှာပေါ့ဓမ္မမိတ်ဆွေတွေလည်းပြန်ကြည့်လို့ရပါတယ်ဒီလိုပဲဆိုစကားမူဥပရိယုတ်ဆိုရလဲရုပ်ဆောင်တော့စိတ်ဆောင်တယ်စိတ်ကြောင့်လည်းရုပ်ဖြစ်လို့ရုပ်ကြောင့်လည်းစိတ်ဖြစ်ကြတယ်ဒီနေရာမှာမြန်မာနိုင်ငံသားမြန်မာနိုင်ငံသားတွေတိုးတက်ဖို့သူကပြောသွားတယ်
ပြိုင်သူတွင်းရွေးနိုင်ပါပြီ။မြန်မာနိုင်ငံမှာဒီနေ့လွတ်လပ်တဲ့ဒီမိုကရေစီစနစ်ဒီမိုကရေစီခေတ်မှာပြိုင်သူတွင်းရွေးနိုင်တာဟာတနည်းအားဥတီချက်ထားပြီးတော့ညီညွတ်စွာညှင့်တာပါနောက်ကတွန်းမှာရမှာပါ။လေးပဲလေးတိုင်းကဝိုင်းတွန်းပြီးတော့ပြိုင်သူတို့တွန်းတာပဲ။ဒါပေမဲ့သူတမျိုးငါတမျိုးသူတနည်းငါတနည်းလောက်ပြီးတွန်းလိုက်ရင်အဲ့ဒီလှဲပင်းကြီးလဲကျိုးသွားမှာပါ။ ဟုတ်တယ်နော်ဂျိုင်းနူရောတွန်းတာပဲဒါပေမဲ့ယူဆချက်ကရှေ့ကိုမျောတွေးပြီးတော့သွားမယ်ဆိုရင်ဂျိုင်းနူတွင်းရွေးနိုင်ပါစီဆိုလို့ပဲမြန်မာဗုဒ္ဓဘာသာခရိယန်အစ္စလာမ်ဟိန္ဒူဆိုတဲ့လူမျိုးတွေလည်းမချပါနဲ့ရခိုင်မွန်ရှမ်းကရင်ဆိုတဲ့ဘာသာတိုင်းပိုင်းလည်းခွဲမနေပါနဲ့တို့တက်မဲ့တို့လူမျိုးတွေဟာတည်သောသစ္စာတရားကိုပဲရှင်းတင်းတင်းကိုဖျားကိုပဲရှင်းတင်းတင်း တကယ်ကိုလောကကြီးကောင်းစားကြီးလူသားကောင်းစားကြီးကိုဂျိုင်းလူတွင်းရွေးပါတယ်သို့တော့မညီမညွတ်နဲ့လုံနေမယ်ဆိုရင်မင်းတို့နုံနုံငါတို့နုံနုံစောင့်နေလို့ဂျိုင်းလူမတွမဲ့တယောက်တည်းတွန်းပြီးတော့ချွေးပြန်ချွေးဆွဲသေဝဲဝင်ရမယ်ဆိုရင်လည်းမတတ်ပါဘူးနိုင်ငံကောင်းဆောင်ဆိုတဲ့အထက်ပိုင်းကလူတွေပြည်သူဆိုတဲ့အောက်ကလူတွေဒီနှစ်ခုရဲ့ကြားထဲမှာအုပ်ချုပ်သူဆိုတဲ့အဖွဲ့အစည်းတွေဒီ အဖွဲ့အစည်းအားလုံးနဲ့စုပေါင်းပြီးတော့ပြည်သူနဲ့ညီညွတ်စွာတွန်းတာပြည်သူကလည်းမပြင်းမို့လူသလိုနိုင်ငံခေါင်းဆောင်တွေလည်းမပြင်းမို့လိုပါတယ်ညီညွတ်မြတ်တာတဲ့ဘဝတစ်ခုရောက်ရွဲ့ခေါင်းဆောင်ကောင်းလူအပ်သလိုပြည်သူနောက်လိုက်ကောင်းတဲ့လူဘဝလိုပါတယ်ဒီလိုပဲအဲနိဗ္ဗာန်နဲ့စနစ်တရားလဲသူများနိုင်ငံမှာလွတ်ပြစ်မှာကိုယ်ကသွားယူနေရတဲ့ကားစုပ်စည်းနေရတဲ့ဘဝတဲ့ကိုယ်နိုင်
manning and a twin bureau, the Mahabugri wine bureau. Yandava, Jusa, go by see what Pion, Jusa and Gomare. We now live in the manning and a masalady, a yet say only Latong bureau, the manning and Opian Dame, a sighty Mule Usau, the manning and a Luigi Quimby Rally, Mamma. Jiganate. So yeah, the cool, the dent, the cool, the cool, the cool, Nanganoma. John Lemon, do the mudia, you do love, you look your own. Go, you must put the count on you, what? Sinano, she alone count on the pitted duria, go, you pack a jar. Do you need democracy cinema? Go, you must put the duria, Naya, Yanni the loo. Go, you must pepper, choose Amazon, the time you don't do the doma. A go, you put the count on him, there so ya web pitch it, Tongja the Naja the loo. Eh, you know, Anna, 19 hurry. A suyari jaro. Turo bian anane a cow will be laid a kama. Uzino dambima. Luranda manimiabu. Ta ai sere dunet, ai chana at the chitor. Eh, ta ai chana or binyagong chana as a mohu. A 19 chanda, o chobudo, Lubawa chana to the kama. Bidule sere, editule machabu muerabe. Binyama bada. Uzino nangama democracy or shirambia. Dambine lumugo, chanda who choose a jamesuin. You ได้กองนองนี้น้องไล่กองนี่ตะเกลูเลยเอ้น้องไล่กองนี่อ่ะเปลี่ยนพี่รอน้องกองนองงอยาเลยสุนั่นมาเว้ยถ้าอุเซนอ่ะเมียนมาดีโลเว้ยมารู้เสียรออีเนี่ยต่อราเว้ยสุพี่รอไอ้เสียรออีอู้ชาเนี่ยโหลนึกมันไม่อยากกูไอ้เสียรออีเสียนเปียเลยตะมากูตีมาอุเซนกูโหลชาเปียนี่ล่ะตะมาตะมาเนี่ยอบัวชาเปียพี่พุ่นนี่ชันตานี่ล่ะดิไม่ใจ้โหลไม่จีนน่ะโหลไม่ผิดเสียจินโหลกูไม่ชันตาโหลไม่หอบกู ကိုချမ်းသာလို့မဟုတ်ဘူးကိုချမ်းသာဖို့လှုပ်ဖို့လည်းမဟုတ်ဘူးတန်သာဆိုတာပစ္စည်းနဲ့ချမ်းသာမှာဘူးတစ္ဆာတရားနဲ့ချမ်းသာအတ္တိတရားနဲ့ချမ်းသာရေတကယ်ချမ်းသာပါတယ်ဒါကြောင့်ဓမ္မမိတ်ဆွေအနေနဲ့လဲချမ်းသာခြင်းအစ်စ်ကိုတွေးဖို့လောကချမ်းသာလဲရမယ်ဒီကနေ့ကိုမျိုးလွင်ရဲ့ယင်ထဲကဆန္ဒတွေမှာငွေကြေးမချမ်းသာတော့လဲသူ့ရဲ့မိသားစုသူ့ပတ်ဝန်းကျင်သူ့ရဲ့ဘာသာတရ
Myo phala Buddha ma da su de nat tin pan tin ne poun nan myo phya de chaung saut de poun nan myo mho be nyan pa de pinya pa de nyan lan mho shao lu de yauk su lo be u sin ne da a yin ni ka de sa ye sia san lwin kho u a rai sa ran di lo u sin no wa raw chi nat khe ba de di lo pyo ja de du de yauk ye yarana thong ma ho yong chi su de yauk chaung ha sia raw u san lwin ne Buddha ko yin sia raw a mya yi swin no ke bu de lo ဒီကနေ့ကိုမျိုးလင်းနဲ့ဆွေးနွေးခြင်းဟာဦးဇင်းအရင်ကဆွေးနွေးခဲ့တဲ့မလေးတို့ဂေတိမလူအေရှေတို့
Nijinaga, Kushapanone, Trigger, Uzin Islam Bada one in it, Tweedine, Tweedine, and then it, Senichar, Chiria, Uzin, Yamanang and Ariu, Timia Jia, Ura going Sierra alone to Tom Yorade, throw to Lunga Kupi, and Moshi Lunova. A Dilube, Kolumio go Timiji and Nibadi, Nanganyadao, Tinji, Nanganyana Pui Oma, Chini, Yama Lumurima. Two times you told me to do about the Madi, the Yaha, the Galo, Yojanava. Rajan Mammy Suin in it, whom you learn, Nazum Yojan, looks a jaw. Nazum Yolebo. Madam Yamanangana, Along Ku, Nanga Pulum, you two there, Along Sazan and Yava, the Nidabu Valley. Comavi, Along Chemi, Liban, Dujavazi, the Garo Gumulene, Dignity of Judging only now so, Uzan in it, Madame Dina Chibido, Naumia, Selet Viviazi. Using a genea canajacule, a siataga api, the garogu diajia, Uzian Puro, Ginadalu, Uzian, Namiatuame, where is she? Uzian garden like a bureau. Like your name to the Pisija Mare. A Gunalu, O Sea Tauta Pine Sululu, a Johan, two young hands with a Saisia, our own Korean Sea Tauta Pine Sulu. Your name is so Irish. Garole is an analunane, Udawa, Yaru, Chabia, and Yama. Nela Gita Masias, Bali, Chandari, Matadole, Yene and Luna, Tabi Mamma, Noja and Lungeru, Chusa on Pyojan and Yajadi outfit, Liza Lunu, Gai, she did see why Lady Dunning the man let down she and Lady she on Luin, Tade Omiamadi, Tade Chandawadi, Nogu, Tade Lumia Badi, Tade Minya Badi, Lupioja, no celebrate, Alu Chami, Liban Duga. Imi acan nasi lagi. Ini baru baru dekau nak ditui ya sabi tu dekau apa? Uzi ni dekau ini siapa ni ni tengah barai dekau dua tasi ni uzi ubi apa ni ni uzi ni ane je di si. Orang kau ini siapa? Dilut ni lagi apa? Dilut biar apa uzi? Uzi mungkin apa biro? Eh biro mana? Tadi biro ia apa? Uzi nak aku gugu biro mana? Tapi entah sahaja mana ni apa aja lupa. Tegarau pioras gamane, jenteme? Eh, usen pioras gamane, tegarau ni simbiarunya, no? Eh, cendera jenteme macam ni.